ฮัลโหลมิงลาวาทีนี้ก็ตะคูกิสาอีตะคูญาวีเชิญมาเลยบาลีญาวีบีมาเลยสู่ในคาจาတော့ที่กำลังจะมาตาลีอ่ะบาลีสวัสดีบายเนาะกาแฟชิลีอาจารย์ญาวีเชิญมาเลยတို့မြောက်ဝေတယ်ဆိုတော့ခုနောက်ပိုင်းဒါလေးတွေကိုတုံးတဲ့လူတွေများလာတယ်ပေါ့နော်တုံးတဲ့လူများလာတဲ့အခါမှာဒါလေးတွေတော့တက်ပြီးတော့မှအပြင်သွားကြတယ်အဲမတ်စလေတက်တယ်ဒီကောင်လည်းတက်ပြီးပြင်သွားကြတယ်ပေါ့နော်ဆိုတဲ့အခါကျတော့ဘာတစ်ခုတည်းထားနေလဲဆိုတဲ့အခါကျတော့ဒီ face sheet ဒီမျက်နှာပြင်လို့ပေါ့နော်ကျွန်တော်ပြန်လာလို့ရှိလို့ရှိရင်အဲဒါတော့တိတ်ပြီးတန့်ရှင်းမလုပ်မိဘူးပေါ့နော်ဆိုတဲ့အခါဒီကောင်ကလည်းပါလဲဆိုတော့ဒီပေါ်မှာ bias တွေကတ်နိုင်တဲ့အနေအထားတစ်ခုရှိရဲ့ရှိရဖြစ်တဲ့အတွက်ဒီရဲ့ bias ကဘာဒီ plastic ပေါ်မှာဆိုရင်တော့နိုင်ပေါင်းများစွာသူအသက်ရှင်နိုင်နေပေါ့နော်ဆိုတဲ့အခါကျကျွန်တော်ဒီကောင်ကိုတုံးပြီးတော့အပြင်သွားခဲ့ရဲ့ဆိုလို့ရှိရင်အိမ်ကိုရောက်တာနဲ့ဒါမှမဟုတ်ရုံးကိုရောက်တာနဲ့ပေါ့နော်ဒီကောင်ကိုကျွန်တော်တို့ကဆက်ပြားနဲ့တေးချစွာစေးကြောတန့်စင်ပေါ့နော်ဆက်တန်းစေးရဲ့နေရာမှာဒီဘက်အပြင်ဝဆေးရမယ်ဒီဘက်ဒရင်းဝတေးချစွာစေးကြောတန့်စင်ပြီး၆တွေးပြီးမှဒါကိုပြန်လေအသုံးပြုလို့ရှိရင်တော့တင့်တော်ဆုံးပေါ့နော်တခုကကြောင့်အလွယ်ပေါ့နော်ကျွန်တော်ဒီ hand gel လိုမျိုးဟာနဲ့အလွယ်ဒီလိုမျက်နှာပြင်မျိုးဟိုတုပ်လိုက်မယ်ဆိုလို့ရှိရင်ရင်ရှင်းချရင်ဒီလိုကြည်နေတဲ့ဟာမျိုးကအရင်ရှင်းမှတော့ဝါးသွားနိုင်တယ်ပေါ့နော်ဆိုတော့အကောင်းဆုံးကကြတော့ဆက်ပြားနဲ့တိချာဆိုတာအတွင်းရောအပြင်ရောတိချာဆိုတာစီးကြောပြီးမှပြန်လဲအသုံးပြုပါလို့အကြံပေးချင်ပါတယ်โอเคဘိုင်ဘိုင်ကျွန်မအောင်နေကြနော်